တရုတ်ဂျပန်ကိုရီးယားသုံးနိုင်ငံကိုဗီဇာဖြေလျှော့မှုများပြုလုပ်ခဲ့ပြီးနောက်အောက်တိုဘာလကစပြီးမန္တလေးကိုအာရှခရီးသွားဝင်ရောက်မှုမြင့်တက်ခဲ့ပြီးတရုတ်ခရီးသွားဝင်ရောက်မှုကအရင်ထက်30%ရာခိုင်နှုန်းကျော်မြင့်တက်လာတယ်လို့ဟိုတယ်နဲ့ခရီးသွားညွှန်ကြားမှုဦးစီးဌာနကသိရပါတယ်တရုတ်ခရီးသွားဝင်ရောက်မှုကတော့တရက်လျင်ဥယျာဉ်၄၀၀မှအများဆုံး1000ကျော်တဲ့အထိဝင်ရောက်လျက်ရှိပြီးရခိုင
ที่ก็ชิดได้ที่ตัวเอเดียปูยอดูเดล่าชิดได้ที่ตัวเอเดียดูเดล่าเบียนออกมาเลยจังหวะลาไล่ลาไล่เลยจังหวะมาด้านนี้เลยทาเลยนอกจากจะตัววันยามุสิ่งที่ชอบมุ่ยสิ่งที่ดีกว่าเลยจังหวะรู้วันนี้ท่านอะไรตะคุเรียนพวกเนี่ยสักสักวันนี้ท่านอะไรเลยกูต้องสอบเรียนนี่ก็ไอ้มาเลยพี่ชอบกันไปเลยสิไอ้พี่ชอบกันไปมาประมาณสักพี่ชอบกันไปมาเลยจังหวะว่าเราอยู่ที่ตัวเอเดนนี่ไงเนี่ยอยู่ที่ตัวเอเดนจังหวะดูได้หลายสิ่งเราไปมาเราเอาดูว่าเดี๋ยวนี้ดูได้อยู่วันยามุอะไรเราไปมาเราอยู่ที่ตัวเอเดนเราจะคิดในสายบนต้องได้ยังดูได้หลายတရုတ်ခီးတဲ့များအနေနဲ့မန္တလေးလေးစိတ်ကိုထားရိုက်စင်တဲ့လေးချောင်းလိုင်းကနေအဝင်များပြီးစည်ရင်းကောက်ယူမှုများအရာယခုနှစ်ကိုလာတာကာလအတွင်းမန္တလေးမြို့ကိုခီးသွွားဥယေ 3,200 ကျော်လာရောက်ခဲ့ပါတယ်။ယခင်နှစ်ကာလတူနဲ့နှိုင်းရှင်ရင်ခီးသွွားဝင်ရောက်မှု 1,000 ကျော်ရောကျနေပေမဲ့အောက်တိုဘာ၊နိုဝင်ဘာနဲ့ဒီဇင်ဘာလဝင်ရောက်မှုတွေမှာတော့ယခင်နှစ်ထက်မြင့်တက်လာနိုင်တယ်လို့ခန့်မှန်းထားပါတယ်။